ားလုံးပဲမင်္ဂလာပါမလေးတကယ်ပြောအစီအစဉ်မှပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာဆိုရင်လုပ်ငန်းဝင်သုံးမလေးစကားလုံးအသေးစိတ်ကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel ကို subscribe မနည်းရသေးတယ်လို့ရှိရင် subscribe လေးတစ်ချက်နှိပ်ပြီးအားပေးသွားပါလို့တောင်းဆိုပါတယ်မလေးလိုစံပုံမြန်မာလိုဆက်သည်မလေးလိုစံပုံမြန်မာလိုဆက်သည်ဒီစကားလုံးကြောင့်ကျွန်တော်ဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်တို့ပိုက်တွေပါရေးဆက်တဲ့နေရာမှာစံပုံပိုက်ပိုက်ဆက်တာကိုပြောတာပေါ့နော်တော်လုံးစံပုံပိုက်ကျေးဇူးပြုရေးဒီပိုက်ကိုဆက်ပေးပါစံပုံဝိုင်ယာဝိုင်ယာကြိုးရေးပဲဆက်တာပေါ့နော်အဲ့ဒါကိုစံပုံဝိုင်ယာတော်လုံးစံပုံဝိုင်ယာကျေးဇူးပြုရေးဒီဝိုင်ယာကြိုးဆက်ပေးပါပေါ့အဲ့ဒါမဟုတ်စံပုံတာလီဒီကျိုးပြန်ဆက်ပေးပါပေါ့နော်ဆက်ပေးပါပေါ့တော်လုံးစံပုံတာလီဒီကျိုးဆက်ပေးပါပေါ့နော်စံပုံဆိုတာဒီလိုနေရာမှာသုံးပါတယ်ဒီစကလုံးကိုတခြားနေရာမှာလည်းသုံးလို့ရပါတယ်ကျွန်တော်ဥပမာအနေနဲ့ပြောပြတာပါမလေးလိုဘောချော့မြန်မာလိုယိုစိမ့်လီမလေးလိုဘောချော့မြန်မာလိုယိုစိမ့်လီဒီစကလုံးကြောင့်ကျွန်တော်တို့ဘယ်နေရာမှာသုံးလဲဆိုတော့အာရေပိုက်တွေပါတယ်ကျွန်တော်တို့ရေယိုစိမ့်တာတွေပါကြတော့အာရေဘောချော့ပေါ့နော်ရေယိုစိမ့်နေပေါ့အာရေဘောချော့ရေယိုစိမ့်နေပေါ့သို့မဟုတ်ကျွန်တော်တို့ကားတိုင်ကြီးဒီဘာတွေစီဒီဘာယူနေလို့ရှိရင်လည်းဒီစကလုံးသုံးပါတယ်မင်းညဘောချော့ပေါ့နော်မင်းညဘောချော့စီယူနေတယ်ပေါ့ဒီလိုပြောနေတာပါဘောချော့ဆိုတာကျွန်တော်ယူစိမ့်တာရေယူတာပဲဖြစ်ဖြစ်စီယူတာပေါ့နော်ဘယ်ဟာယူယူဘောချော့ဆိုတာယူစိမ့်တာအားရဘောချော့ဆိုရင်ကျွန်တော်ရေယူနေတယ်ပေါ့နော်တကယ်လို့မင်းညဘောချော့ဆိုရင်စီယူနေတယ်လို့ပြောနေတာပါမလေးလို EC မြန်မာလိုဖြည့်ဆွက်သည်မလေးလို EC မြန်မာလိုဖြည့်ဆွက်သည်EC ဆိုတာမြန်မာလိုဖြည့်ဆွက်သည်ဒီသကလုံးကြောင့်ဘယ်နေရာမှာသုံးလဲဆိုတော့သူလည်းတူတူပါပဲကျွန်တော်ရေဖြည့်တာပဲဆိုရင်နော် EC ရေရေဖြည့်တယ်ပေါ့တကယ်လို့ C ဖြည့်တယ်ဆိုရင် EC မင်းညဒါ C ဖြည့်တယ်ပေါ့နော်ရေဖြည့်တယ်ဆိုရင်လည်း EC ရေရေဖြည့်တယ်တကယ်လို့ C ဖြည့်တယ်ဆိုရင်လည်း EC မင်းညC ဖြည့်တယ်ပေါ့နော်ဒီလိုနေရာမှာသုံးပါတယ် EC ဖြည့်ဆွက်သည်မလေးလိုအိုကုတ်မြန်မာလိုတိုင်းတာသည်မလေးလိုအိုကုတ်မြန်မာလိုတိုင်းတာသည်ကျွန်တော်ဒီစကလုံးကြတော့အကျေဝန်းတိုင်းတာတို့အမြင့်နေပါတယ်တိုင်းတာပေါ့နော်ဘယ်နှပေရှိတယ်ဘလောက်အမြင့်ရှိတယ်ဘယ်နှလက်မှရှိတယ်ပေါ့နော်တိုင်းတာတာကိုသုံးတာပါအိုကုတ်ဆိုတာတိုင်းတာတာမလေးလိုအိုကုတ်မြန်မာလိုတိုင်းတာသည်မလေးလိုစွန်းစွန်းမြန်မာလိုတန်းစီသည်မလေးလိုစွန်းစွန်းမြန်မာလိုတန်းစီသည်ဒီစကလုံးကြကျွန်တော်တို့ပစ္စည်းတွေပါရေးတက်တက်ရေးရဖြစ်ချင်ပေါ့နော်ဥမာတော်လုံးစွန်းစွန်းအင်းဒီပါတယ်ဘိုင်ဘိုင်ဒီပစ္စည်းကိုကောင်းကောင်းစီစီထားလိုက်ပေါ့နော်တော်လုံးစွန်းစွန်းစီပြီးတော့မှာပေါ့စီပြီးတော့မှာထားလိုက်ပေါ့စွန်းစွန်းဆိုတာကျွန်တော်တန်းစီတာပေါ့နော်မလေးလိုချမ်ပိုမြန်မာလိုယောနှောသည်မလေးလိုချမ်ပိုမြန်မာလိုယောနှောသည်ပြောချင်တာပစ္စည်းတစ်ခုနဲ့တစ်ခုနော်ယောတာတွေပါဆိုရင်ဒီစလုံးသုံးပါတယ်ဆိုကြပါတို့ကျွန်တော်စိတ်ယုံနေပါဒီမှာကောစီအဖြူနှိမ့်နဲ့ပါပေါ့နော်အနီရောင်တိတ်ရောမယ်ဆိုရင်တော်လုံးချမ်ပိုပိုတေတူအားမေရာစတူအဒီရောကောဒီကိုယောခိုင်းတာဗောနော်အဒီလိုနေရာမှာသုံးပါတယ်ချမ်ပိုယောနှောသည်မလေးလိုချမ်ပိုမြန်မာလိုယောနှောသည်မလေးလိုတင်ပန်းမြန်မာလိုချိန်တွယ်သည်မလေးလိုတင်ပန်းမြန်မာလိုချိန်တွယ်သည်ဒီစကလုံးနဲ့အတူတူပါပဲကျွန်တော်စိတ်ုံနေပိုင်းထဲမှာ PC ချိန်ခိုင်းရင်အေးတင်ပန်းအင်းဒီဘရာပါအဒီရောချိန်လိုက်ဗောနော်ဘယ်လောက်လဲဗောနောက်ပြီးတော့အသားငါးဝယ်တဲ့နေရာတွေမှာဘာတွေမှာဥမာ7ကီလိုဘရာပါတင်ပန်းတင်တော့ဘရာပါ PC ချိန်တဲ့နေရာမှာသုံးတာပါအတန်းကားဝယ်တဲ့နေရာပဲဖြစ်ဖြစ်စိတ်ုံထဲမှာကျွန်တော်ပစ္စည်းတွေပါချိန်နေဆိုရင်လည်းချိန်တာကိုကျွန်တော်တင်ပန်းလို့ပြောတာပါနော်ဘရာဘာ KG ရတာတင်ပန်း KG ဘလောက်ရှိလဲဒီရောချိန်ကြီးပါနော်ဒီလိုမှာသုံးတာပါမလေးလိုချာဘုတ်မြန်မာလိုနှုတ်ယူသည်မလေးလိုချာဘုတ်မြန်မာလိုနှုတ်ယူသည်ဒီစကလုံးကြောင့်ကျွန်တော်တို့ဥမာမီပလက်တွေပါတက်ထားတယ်တက်ထားလို့ရှင်ကိုကအေးချာဘုတ်ချာဘုတ်အင်းဒီပလက်ကတိချာဘုတ်ဒီဟာကိုဖြုတ်လိုက်ပါနော်နှုတ်လိုက်ပါသူပြောချင်တာဒီလိုပါမလေးလိုကိုယန်မြန်မာလိုလှုပ်ရမ်းသည်မလေးလိုကိုယန်မြန်မာလိုလှုပ်ရမ်းသည်မလေးလိုဘာဟာယာမြန်မာလိုအန်ဒီရရှိသည်မလေးလိုဘာဟာယာမြန်မာလိုအန်ဒီရရှိသည်နေရာတွေကြတော့ကျွန်တော်အရန်အန်ဒီရရှိတဲ့နေရာပိုင်းမှာဆိုရင်ကျွန်တော်တို့အယိုးကြောက်ကောင်းတဲ့ဘာဟာယာပေါ့နော်အန်ဒီရရှိသည်ပေါ့အင်္ဂလိပ်လိုလည်းရေးထားတာရှိတယ်မလေးလိုဆိုရင်လည်းဘာဟာယာအန်ဒီရရှိသည်ဒီလိုရေးထားပါတယ်ကျွန်တော်တို့အများသောအဖြစ် transformer ဘုံနာတွေဥပမာ TMB မရှိတဲ့ဘေးနားမှာကျွန်တော်တို့ဒီစကလုံးရေးထားပါတယ်เนาะဘာဟာယဆိုတာအန်ဒီရရှိသည်
Malelo sebaru, miamalo dabai. Malelo sebaru, miamalo dabai. Malelo stenga, miamalo tawat. Malelo stenga, miamalo tawat. Malelo chala, miamalo asintendi. Malelo chala, miamalo asintendi. Adik kalau jauh benih amai dong lesro, umma bisi kaum bangun ciri ni amma asin jauh ni bai bai so ini barang ada chala di bisi asin teh ni lebo no umma ada show kari bai le dia uga cik doai so tengok saya meja kereta sura chala ngai kah bo no asin teh doai bo asin teh nau chala lo tong mare malelo jatuh miamalo piu jadi malelo jatuh miamalo piu jadi piu jenah amin teh ni ane aku bisi bai pipi lu bai pipi piu jara u jatuh bo no jatuh piu jadi malelo longga miamalo chaundi malelo longga miamalo chaundi di sekolah uja ubah mah bau mi udah bo no kuah kasai tungsen ente bo time tungsen li bau mi udah lagi so ini di bau mi ada tuh chaun ni li kasai ke tungsen ni bau mi ada tungsen li di sekolah ni baru chaun ni ama belum tungsen sekarang jom biar apa longga sekarang chaun ni kuah kasai tungsen ni bau mi ya tungsen li so ini ada tuh chaun ni bo no Ubumani ni cuma biar apa, longga, chaundi, malelo ketat, miamalo jadi, malelo ketat, miamalo jadi. Di sekolah ni jalan dulu bawa, di sekolah ku khasai ka, tungsi lesi me, kuah bau mi tungsi tunggu deh, so ini dah tu yang cene. Di lo ni ada dua mara ketat, ini seluar banyak ketat, di bau mi yang cene deh, no? Di lo ni ada dua mara, malelo kayu, miamalo teta, malelo kayu. Miamalo teda, malelo tali, miamalo cho, malelo tali, miamalo cho, malelo hancho, miamalo cemuadi, malelo hancho, miamalo cemuadi. Macam orang bisit ku, recycle lalu lalu sih, bo. Yang orang sange itu ku, bo, no, orang recycle itu lalu sih, mau ni cewa bo, dah tu, cemu ada orang sura hancho, cemuane bawa bo, no, kalau biasa ni apa? Malelo minta, miamalo taundi. Malelo minta, miamalo taundi. Di sekolah jadi orang jenaroh ubah mah, kuah kuen taun esok ni. Saya mau minta cuti, jenaroh kuen taun jenaroh ba. Saya mau minta cuti, jenaroh kuen taun jenaroh ba. Tamu kuah kunci taun ni esok ni esok ni le. Saya mau minta tolong awak, mengapa kunci itu beba bo? Saya mau minta tolong awak, mengapa kunci itu beba bo? Di luar ni ada dua mari. Okay, bah, aku jenuh biasa ada segelung ni, so ini jenuh aku bukan ini, belum tahu ada seorang ubeh biasa biasa, bah, di segelung ada cahaya, bah, aku yudong masih ini, lihat tenro, yudong lo jawab ada, jenuh video, aku lo cuci supir itu, along cuci di mana, now video mana kah, pihon dua kami.